不管怎样，你看人家刘丽丽，谢谢闺女，安看刘丽丽。都叫嘞，都叫嘞，他们老的过来接，一开年呢，没不帮钱，没不帮买内陆鸭嘞，特别没三斤肉没鸭，无数比标多少来些嘞，但身上这样的鸭鸭几百，把酱都提路标来包喏。阿妈喏，怎么阿明啊？一一天呢，就对你鸭嘞开开啊，别个嘞干那里嘛，当三四斤，六多嘞，我买路送片来个嘞个，就对鸭嘞开开牛呗。咯，都六多嘞，我买苏兰嘞，不离不开的，我盘里来家嘞。阿里家嘞嘛呗，都就啥个嘞？你妈那个我 democracy 蓝椒模样都说定个嘞，特别没没要，你给啥那边老偏蓝椒多嘞？对他不吧？第一修哈，第二的那哈，喏，第二的那皮色钱呢，留嘞干着你家一修，这你阿偏难偏的苦。阿姑家罗，第二个把皮拉来，说来看家罗，个啥关系？个啥关系皮拉嘞？阿家那阿苗苗，一月节苗苗呢，问个啥嘞？个啥关系皮多呗？他对小事也讲呢。喏，那时候普通话撇开的话嘞，这边的那叫白当三四级 ICG 我要的，喏，实在不搞当三四级 ICG 的话，让我们在乎，那人家看看嘞，对我实在老头，我们很大那样搞，那时候比较没有没有工资卡，加这样标个数个加来一些，数的有点个加来一些，伢子呗，哎咯，第一关那嘛都来头看来呀嘞，来头看那嘛玩没玩头看还没有么好乎，别个路里吧，就那路关那我问头啦，怎么路，记得这边嘛什么当个啥子路，就那路问。问土壤没有看看多少下来，你这看一一来我要来，一一看我嘛的小土要来的，一一个他有几千下了没？啊，不如老家们来说来办呀，这办不？哦，这苦劳死的，我就出面来过来啊，一看路没有要撇的，都话什么撇的，刚上的要撇的，大皮没，一没等到爸爸奶奶那撇钱下了没路，怎么面呢？哦，所以这样搞那个，你我就不要讲那个。今年没有多难意吧？喏，今年没有多难意啊！蛮好的 ，democracy 逻辑乱了，啊，这得看没多难加来过。喏，这边嘛，阿姐们伢路，对着阿姐来，伢阿姐呗，要加的没嘛的，没有的，没有的没可怜的，那时候阿先来了，没说得看阿姐的，阿伢阿姐呗。喏，阿姑说校长要看那长老片段的，我话别的路的，谁占呀？那来讲的路的，没那么孬，干嘛一样？来几条，来么几条个的讲，你是那阿伢对你讲的，哦。但你太等你把些来说，俺如嘛，俺如不是的是自家部门的，没事就啥个的。这代表 democracy 两家毛变天开的，这个啥呢？老变两家多嘞，啊，都多行业先搞来的，后面那没路标你的谁嘛？第一谁嘛？老变两家了，你没撇，没撇过业绩的路面呢？撇人就把路代表你这卡过就那位，哎，罗没撇后来道理得理他没理他路个面没的。因为这马路没得压力过来，多多哩业绩来嘞，多多哩得力他不落阿拉比路面嘞。该罗就罗，家里阿罗，就罗木马哩，哪种事情罗就罗偏比罗斜比啦，我罗就罗古来得罗嘛。就看新闻哩比嘛，就罗特派嘛，台北阿尼面嘞，特派嘛就罗，就看比嘞嘛就罗，江北施工是点嘞就罗，就看嘞罗，伊嘞那块维系啦，就罗台北嘞就罗家里啊，东里坡老西地嘞嘛，天天说就罗毛罗嘛，家里啊就罗特派啊，阿西阿萨啦巴兰比，阿萨啦巴兰就罗么对罗 airport 派啊。接下来就讲网络啊，比如比如聊电话的时候，俺们有朋友讲讲脑部的比如，家里啊，我们带来我们比如克劳山来说了噶，啊，江北施工时的讲录音家里有人来偷拍比如，特别在哪里讲录，录音有话了讲，对块特殊部的老年的时候讲，或者老话的讲，表皮多啊，陪伴这些事情来，这些过程他们都有，对讲录音家里不干的讲，录音的都也有头不干，录音比如伤心的说比如，哎喽，对录音比如嘛，特别嘛讲在半夜难眠的，特别嘛对讲，养我照顾光的 case 啊，录音家 case 啊，到了那个小腿吧的，讲不就出面来过来。对对对嘛 ，post 的酷比酷，就那电话来，然后就那路啊，来他们比如就那来比如，别嘛别啊，就那我嘞，第一代的旅行的，然后就那 TV 都拍的哦 ，TV 比啊比如拍的，就那偏比如写比了，然后就那那嘛，啊，把它写回来，就那潘石屹比如就那那嘛，我嘞俺们是要听的，再看就那路南头嘞那干啥的，还有啥比了，进来也方便。婆婆的地上买的，妹子妈的个，进来妈妈拍开了没有？记得到，路都要带的，带的。没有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 没
ခိတ်ကိုဟောခြင်းနဲ့ကောင်းနားလို့ဟောတာမှာအဲကဲဘုမကြီးရောနော်ဒီခိုင်တိုးလေးနဲ့ကဲကဲနော်နော်ရှေ့ရစကူလေးအကန့်ပြောနေတာမကွက်နေဆုံးနေတော့မလုံးနေနော်ဘယ်လိုလုပ်မစီဦးလေးနားနေကဲအဲ့တော့ကျွန်တော်တို့ရှေ့ရပါလဲစီခွေးတွေကပြောသွားတာဖင်ကုန်းပြီးတော့အလိုင်းကန်ပြီးတော့စီခွေးလောင်ကန်ပြီးတော့တရားတော်စစ်အောင်လို့ဆိုကျွန်တော်တို့ဖင်ကုန်းပြီးတော့អော်သွားတာကျွန်တော်ပြည့်လဲပြီးတော့မြေတိုင်းပဲနွားလို့ကျွန်တော်တို့អော်သွားတာပဲနောက်ကလည်းလက်ပြတ်ကြုံဒုက္ခနဲ့ပြင်းပါမယ်နောက်မှလည်းကျွန်တော်ဦးလေးစားရတယ်ရခိုင်နယ်ဒိုးလေးနဲ့ကတ်ထားလို့ကျွန်တော်သဘောကျလို့ပြန်ပြီးတော့ share ပေးတာပါတော့ကျွန်တော်နောက်မှဒီတိတ်မကြမရပိုင်းတွင်မှာကျွန်တော်တို့ချင်းတော်လိုက်တပ်ဖွဲ့တွေကတီးတိမ်ပြောရတယ်ကျွန်တော်စိုးရဖြစ်ဖို့များပါတယ်အဲ့တော့ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးနောက်မှဘောမလေးဘလို့လေးလောင်လာတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်နောက်ထပ်ဒီနေ့ဘုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့မိုးရတီမှာမိုးရတီမှာမိုးရတီအတွင်းမှာချင်းပြည်နယ်မှာရှိတဲ့ဘာဖြစ်လဲမြို့တွေကိုတိမ့်ပိုက်ဖို့တနည်းအားဖြင့်ထဲချုံနိုင်ဖို့ချင်းလက်နက်ကိုင်အဖွဲ့ CNF က CNF နဲ့အတူဒီ PDF တွေကသဘောတူလိုက်တဲ့အခြေအနေပါလက်ရှိကျွန်တော်မိုးရတီကမိုးရတီကဒီချင်းပြည်နယ်မှာရှိတဲ့အနေထားပေါ့ဗျာချင်း PDF တွေအတွက်ဒါမိုးရတီကတော်တော်လေးကိုစိတ်ရရအာတာအေးတာတဲ့အာတာတဲ့အနေထားရှိတယ်အကြောင်းလည်းဆိုတော့ချင်းပြည်နယ်ရဲ့အနေအထားကကျွန်တော်မိုးရသည်မှာလေရင်နဲ့တိုက်ပွဲဖြစ်ရင်လေရင်နဲ့ဘုံကျဲလို့မရဘူးလေရင်နဲ့ကျွန်တော်စစ်ကူပေးဖို့အကန့်အသတ်ရှိတယ်အကြောင်းလည်းဆိုတော့ဒီကောင်းလေးကိုလည်းဖျက်သိကိုလည်းပေါ်ပြတာဒါကျွန်တော်ဒီတောင်ပေါ်ဒေသဖြစ်တာပေါ့တောင်ပေါ်ဒေသဖြစ်တယ်ပြီးရင်ယာတိဥထုကတော်တော်ဆိုးတဲ့နေရာမှာပါတော့မြန်မာနိုင်ငံရဲ့ဒီယာတိဥထုနဲ့ဆိုရင်ကျိတ်ပြီလေအမဘုံကျဲတဲ့ယာတိဥထုအနေအထားမှာရှိတယ်အဲ့တော့ဒီချင်း PDF ဒီ CF ကသူကဒီ PDF ဖွဲ့တယ်နဲ့ပေါင်းပြီးတော့ဒီမိုးရသည်အတွင်းမှာဒီချင်းပြည်နယ်မှာရှိတဲ့မြို့တွေကိုသူတို့ထိန်းချုပ်နိုင်ဖို့အတွက်သူစစ်စင်တည်းစားဖို့တဲ့သူသဘောတူလိုက်တာရှိပါတယ်အဲ့လိုသဘောတူလိုက်တဲ့နောက်ပိုင်းမှာဒါကျွန်တော်ဒီမနေ့ကဆိုရင်မနေ့ရနဲ့ဒီကနေ့မှာဆိုရင်ချင်းပြည်နယ်တိတိမြို့အဲ့တော့ချင်းပြည်နယ်တိတိမြို့ကိုသူတို့ဝင်ရောက်တိုက်ခိုက်မှုတွေဖြစ်တယ်ဒီကနေ့မနေ့မှာဆိုရင်ဒီတိတိမြို့မှာရှိတဲ့ဆက်သွဲတာဝါတိုင်းကိုအဲ့ကိုသူတို့ဝင်တိုက်တယ်ပြီးရင်ကျွန်တော်တို့ရက်စကန်ကိုတိုက်တယ်ပြီးရင်ကျွန်တော်လျှက်စစ်ရုံနဲ့ထွေရုံတွေတိုက်တယ်လို့သိရပါတယ်ဒါတော့ကျွန်တော်တို့ဒါတိတိမြို့မှာရှိတဲ့ဒေသခံတွေရဲ့ပေးပို့ချက်ပါအဲ့တော့ဒီတိတိမြို့ရဲ့အခြေအနေကတစ်ဖက်မှာကျွန်တော်အိန္ဒိယနိုင်ငံရှိတယ်တစ်ဖက်မှာစကိုင်းတိုင်းနဲ့ဆက်တယ်စကိုင်းတိုင်းဆိုရင်ကျွန်တော်ကလေးမော်လိုင်းနဲ့ဆက်တယ်အဲ့တော့ဒီနေရာမှာဒီ PDF ဒီအားကောင်းတာကကျွန်တော်တို့မော်လိုင်းမှာတော့အာမကောင်းဘူးကလေးမျိုးဘက်မှာကလေးမျိုးနယ်ဘက်မှာအားကောင်းတယ်ကလေးမျိုးနယ်နဲ့တက်မယ်ဆိုတော့ကျွန်တော်တီးတိမ်မျိုးကိုကျွန်တော်ရောက်ပါတယ်ရောက်ပါတယ်အဲ့တော့ဒီတီးတိမ်မျိုးမှာတို့ဒီအပိုင်းမှာတို့တိုက်လို့မရဘူးဆိုရင်တစ်ဖက်မှာကျွန်တော်ကလေးမျိုးမှာရှိတဲ့ PDF တွေကဒီတီးတိမ်ကိုသွားပြီးစစ်ကူပေးဖို့ဆိုတော့လုံနေပါပြီအဲ့တော့တို့လက်ရှိလည်းဒါလမ်းကြောင်းပေါ်မှာရှိနေလို့ကျွန်တော်သိရပါတယ်ကလေးမျိုးတွေမှာရှိတဲ့ချင်း PDF တွေကတီးတိမ်မျိုးနယ်ဘက်ကိုတို့စစ်ရေးကိုရောအားကောင်းတာမသိဘူးပေါင်းတယ်ပေါ့ဗျာပေါင်းတယ်အပိကရရကကျွန်တော်တို့အိန္ဒိယမြန်မာနယ်စပ်ကြီးခါတွန်းဆန်ကြီးခါမြို့ကိုဒီချင်းပြည်တွေကတိုင်လိုက်ပြီ CF နဲ့ချင်းပြည်တွေကထိန်းချုပ်တယ်ပြီးတော့ကျွန်တော်တွန်းဆန်မြို့ကိုထပ်ပြီးတော့ထိန်းချုပ်တယ်သူကကြီးခါနဲ့ဆင်းလာတယ်ကြီးခါနဲ့ဆင်းလာတွန်းဆန်ရောက်တယ်တွန်းဆန်နဲ့ချင်းဆင်းလာပြီးဆိုကျွန်တော်တီးတိမ်ဆက်အောင်ပါအဲ့တော့တစ်ဘက်ကသူ့ရဲ့လမ်းကြောင်းကဒီဘက်ကကျွန်တော်တို့တီးတိမ်ပေါ့ဗျာအဲ့တော့တီးတိမ်ကိုတိုက်ဖို့ဆိုရင်တွန်းဆန်နဲ့ကြီးခါဘက်ကအဖွဲ့တွေကဒီတွန်းဆန်ကိုဆင်းလာတယ်ပြီးတော့ကျွန်တော်အောက်မှာရှိတဲ့ကလေးမျိုးနဲ့မှာရှိတဲ့ချင်းပြည်တဲ့ဖွဲ့တွေကအပေါ်ကိုပြန်ပေါင်းမယ်အဲ့တော့ကျွန်တော်တို့အင်အားအလုံးရင်းနဲ့တိတိမျိုးကတိုက်ခတ်ခံရမယ်အနေထားလေးရှိပါတယ်တိတ်မကြတော့ဆော့ဖြစ်တော့အဲ့လိုအနေထားလေးရှိပါတယ်ပြီးခဲ့တဲ့ရပိုင်ရဆိုရင်ကြီးကားနဲ့ဒီလောက်ပါပဲကြီးကားနဲ့ကျွန်တော်တို့ကျွန်တော်တို့ဘောမလေးပြောပါမယ်ကျွန်တော်တို့ကားနာတိတိဆိုတော့အဲ့တော့ဒီရှေးပိုင်းကူလာမဲ့လားဒီမှာဆိုရင်တော့ကျွန်တော်ချင်းပြည်နယ်မှာကျွန်တော်ချင်းတပ်ဖွဲ့တွေနဲ့ကျွန်တော် PDF ပူပေါင်းတပ်ဖွဲ့တွေကျွန်တော်အခုဆိုရင်ပေါင်းစည်းလိုက်ပြီးတော့ကျွန်တော်အောင်ပွဲတွေဆက်ပြီးတော့ရအောင်ပါဘာဒီကောင်းလေးပြောသွားတဲ့အတိုင်းကျွန်တော်ရာသီဥတုရီနဲ့ကျွန်တော်တို့ဒီမြေကိုးတွေကဒီရှေ့လာပိုင်းဆိုကျွန်တော်မြေကိုးတွေဆက်ပြီးတော့မိုးရွာလို့မြေကိုးတွေထပ်ပြီးတော့ထူမယ်ဆိုရင်စစ်ခွေးလင်းရဲ့ကျွန်တော်ရန်တမ်းပြီးတော့အပြည့်မဲ့ပြည်သူတွေဘုံကျဲအောင်မယ်မမြာပဲနဲ့ကောင်းကင်ရန်နေရန်တမ်းပြီးတော့ဘုံကျဲရင်ကျွန်တော်အပြည့်မဲ့ပြည်သူတွေဂျားရဲရဲ့နဲ့ကျွန်တော်တည်အောင်မယ်အဲ့တော့ကျွန်တော်ဒီနေ့ညပိုင်းလေးရတော့ဗီဒီယိုပိုင်းလေးကျွန်တော်တူသွားပေးမယ်လဲကျွန်တော်ရှေ့ရရခိုင်ကိစ္စတွေချပြခြင်းနဲ့ကျွန်တော်မော်ဒမားရဲ့အိတ်ခန်ဒီမှာရေးလဲရေးလို့ရအောင်ကျွန်တော်ဦးလင်းငါးမိဆွေရဲ့ရခိုင်နတ်တိုးလေးနဲ့ဟာလေးနဲ့ချပြခြင်းလို့ကျွန်တော်ဒါလေးကိုပြန်ပြီးတော့တင်ပေးပြတာအဲ့တော့ဒါကျွန်တော်ထုံးစံနိုင်ပဲမနေ့ဖြတ်ကြမှာပဲနောက်ထပ်ပြီးတော့ဘိုင်းလေးနဲ့ပြန်လာခဲ့ပါအောင်ပဲတော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့
ပြည့်စုံကြပါသည်ဗျာ။